အားလုံးမင်္ဂလာပါခင်ဗျာတက္က YouTube Channel ကနေပြန်လည်ကြိုဆိုပါရစေပုံမှန်အပြင်ဒီနေ့ကကျွန်တော်တို့ injector ရဲ့အကြောင်းကိုပြောပြဖို့ပါဒါပေမဲ့ injector ရဲ့အလုပ်လုပ်ပုံသဘောတရားကိုပညာသင်ညီကိုတွေနားလည်အောင်ပြောပြဖို့ဆိုလို့ရှိရင်အခုပေးထားတဲ့ခေါင်းစဉ်အတိုင်းကွမ်ရှာတတ်ဖို့ဟာမဖြစ်မနေလိုပါတယ်ဒီလိုကွမ်ရှာတတ်ပြီဆိုလို့ရှိရင် EFI စနစ်တစ်ခုလုံးကိုအပြည့်ရှာဖွေပြုပြင်တဲ့နေရာမှာ80%လောက်ထိတက်ရောက်မှုရှိတာကြောင့်ပဲဖြစ်ပါတယ်ဒါတကယ်ဟုတ်သလားမဟုတ်ဘူးလားဆိုတာကိုနမူနာပုံစံနဲ့ကြည့်ကြည့်ကြရအောင်လျှက်စစ်စနစ်မှာဥပဒေတစ်ခုရှိပါတယ်ဒါကဘာလဲဆိုလို့ရှိရင်ကွိုင်တစ်ခုတည်းကိုလျှက်စစ်စီးဝင်သွားပြီဆိုတာနဲ့တပြိုင်နက်အဲ့ဒီကွိုင်ရဲ့ဘေးပတ်လေမှာတန်လိုက်ဆက်ကွင်ဖြစ်ပေါ်လာတယ်ဆိုတဲ့ဥပဒေပဲဖြစ်ပါတယ်ဒါကိုတော့ faraday law လို့ခေါ်ဆိုပါတယ် faraday law ရဲ့အဆိုအရကတော့ကွိုင်တစ်ခုတည်းကိုလျှက်စစ်စီးဝင်သွားပြီဆိုရင်အဲ့ဒီကွိုင်ရဲ့ဘေးပတ်လေမှာတန်လိုက်ဆက်ကွင်ဖြစ်ပေါ်လာတယ်လို့ဆိုပါတယ်ဒီ law နဲ့ကားပြုပြင်တဲ့နယ်ပယ်နဲ့သက်ဆိုင်တာ80%တောင်ရှိတယ်ဆိုတော့ဘလောက်သက်ဆိုင်မှုရှိလဲဆိုတာလေးကိုကျွန်တော်တို့နမူနာပုံစံလေးနဲ့ကြည့်ကြည့်ကြရအောင်ဟယ်လိုညီကိုတို့ကားပြင်တတ်ခြင်းကွိုင်ရှာပါဆိုတော့ပြဿနာသွားရှာနေမှာဆိုတော့ကျွန်တော်ပြောတဲ့ကွိုင်ဆိုတာကပြဿနာကိုပြောတာမဟုတ်နော်ကွိုင်ကဘယ်လိုလဲဆိုလို့ရှိရင်ဒါမြင်လွယ်အောင်ကျွန်တော်ဆွဲလိုက်မယ်ဒါကွိုင်ကိုခေါ်ကားမှာအသုံးပြုနေတဲ့ကွိုင်မျိုးမျိုးကိုခေါ်တယ်ကွိုင်မျိုးမျိုးမှာကစောစောကကျွန်တော်ပြောပြရ faraday law ဆိုတာကိုကျွန်တော်တို့ခေါင်းစဉ်တွေကိုမှတ်ထားခြင်းနဲ့ညီကိုတွေရှိခဲ့ရင်မှတ်လို့ရအောင် FARADAYS law of induction DUCDIO ဒီ faraday law of induction ဆိုတဲ့ law အရကြည့်မယ်ဆိုရင်သူကဘယ်လိုပြောလဲဆိုလို့ရှိရင် coin တစ်ခုအတွင်းသို့လျှက်စစ်စည်းဝင်တော့အခါ coin မှာလျှက်စစ်စည်းဝင်ဖို့ဆိုကျွန်တော်တို့ဒီအပေါင်းနဲ့အနှုတ်ပေးဖို့လိုတယ်အပေါင်းရဲ့အနှုတ်ရဲ့ပေးလိုက်ပြီဆိုရင် coin ရဲ့ဘေးပတ်လေမှာတန်လိုက်ဆက်ကွင်းနေဖြစ်နေမယ်တဲ့ဒါကဒီ faraday law ကပြောတဲ့သဘောတရားကျွန်တော်ပြန်ပြောပါမယ် coin တစ်ခုအတွင်းသို့လျှက်စစ်စည်းဝင်တော့အခါရင်း coin ဘေးပတ်လေတွင်တန်လိုက်ဆက်ကွင်းဖြစ်ပေါ်နေမည် coin ထဲမှာအပေါင်းရဲ့အနှုတ်ရဲ့ဆိုတဲ့လျှက်စစ်ကိုပေးလိုက်ပြီဆိုရင်ဘေးပတ်လေမှာတန်လိုက်ဆက်ကွင်းဖြစ်တယ်တဲ့ဒီတော့ဒီပြောတဲ့သဘောတရားကိုကျွန်တော်တို့ကတဲ့အတိုင်းမတွေးဘူးတဲ့တွေးရတာလူတိုင်းတွေးရတယ်ကျွန်တော်တို့ကပြောင်းမြန်တွေးမယ်ဘလို့ပြောင်းမြန်တွေးမလဲဆိုလို့ရှိရင်ကျွန်တော်ဒါလေးကိုနမူနာပြဘလို့ပြောင်းမြန်တွေးမလဲဆိုတော့သူပြောတဲ့လောရာကဒီမှာအပေါင်းနှုတ်ပေးရင်ဒီဘေးမှာတန်လိုက်ဆက်ကွင်းကွိုင်ရဲ့ဘေးမှာတန်လိုက်ဆက်ကွင်းဖြစ်မယ်ဆိုတော့အကယ်၍ကျွန်တော်တို့ကဒီဘေးပတ်လေမှာတန်လိုက်ဆက်ကွင်းပေးမယ်ဆိုရင်ရောဒီကွိုင်ရဲ့အစွန်းတွေမှာအပေါင်းနှုတ်မထွက်ရပေဘူးလားဒီသဘောတရားဒီအမှန်နေတာဆိုရင်ဒီအခုကျွန်တော်ပြောတဲ့ပြောင်းမြန်တွေးတဲ့အတွေ့ရလဲမှန်ကုန်မှန်မရကုန်ရမယ်ပြန်ပြောပါမယ်ကွိုင်ထဲမှာဒီ faraday law ရဲ့ဥပဒေသားအရာကွိုင်ထဲကိုလျှက်အပေါင်းနှုတ်ပေးလိုက်တယ်သဘောကလျှက်စစ်စည်းဝင်ပြီဆိုရင်ဘေးမှာတန်လိုက်ဆက်ကွင်ဖြစ်ရမယ်တဲ့အဲ့ဒီတော့ကျွန်တော်တို့ကဘေးမှာတန်လိုက်ဆက်ကွင်ဖြစ်အောင်ကျွန်တော်တို့လုံနိုင်ရင်ဒီကွိုင်ရဲ့အစွန်းနှစ်ဖက်ကဘာဖြစ်လာမလဲဆိုလို့ရှိရင်အပေါင်းနှုတ်ထွက်ကိုထွက်ရမယ်ဆိုတော့ဒီသဘောတရားလေးနဲ့ကားမှာ80%တက်ဝင်မှုတက်ရောက်မှုရှိတယ်ဆိုတော့ဘယ်လိုတက်ရောက်မှုရှိလဲကျွန်တော်တို့ကြည့်ကြည့်ကြရအောင်အရင်ဆုံးကျွန်တော်တို့စရတာမော်တာဆိုပါတော့ကားဆက်စနှုတ်ပြီးဆိုတဲ့နေရာစပြီးပြောရအောင်80%ဘယ်လောက်တောင်တက်ရောက်မှုရှိလဲစရတာမော်တာမှာဘယ်လိုလုပ်လဲဆိုလို့ရှိရင်မော်တာလဲဖို့အတွက်စရီတာဆိုတာရဲ့ပြီးလို့ရှိရင်အာမေချာဆိုရယ်စရီတာဆိုတာဘာလဲဆိုတော့ဒီကွိုင်ပဲဒီကွာရဲ့တစ်ဖက်မှာအပေါင်းပေးပြီးတစ်ဖက်မှာအနှုတ်ပေးမယ်အဲ့လိုပေးလိုက်ပြီဆိုတာနဲ့တည်းအလဲကောင်းမှရှိနေတဲ့ကျွန်တော်တို့ကွိုင်ကိုအပေါင်းနှုတ်ပေးပြီးဆိုတာနဲ့တည်းအထဲမှာရှိနေတဲ့တန်လိုက်တုံးကြီးအာမေချာကိုဆွဲလှဲ့တာဒီအာမေချာကိုဆွဲလှဲ့တဲ့အခါကျတော့မော်တာလဲသွားတာအဲ့ဒီတော့ faraday law နဲ့ကြည့်မယ်ဆိုလို့ရှိရင်ဒီမှာဒါကတဲ့အရာ faraday law အရာအပေါင်းနှုတ်ပေးလိုက်တယ်ဆိုရင်ကွိုင်မှာတန်လိုက်ဆက်ကွင်းဖြစ်ပြီးတော့ဒီတန်လိုက်တုံးလို့ခေါ်တဲ့ကျွန်တော်တို့အာမေချာကြီးကိုဆွဲလှဲ့သွားတဲ့ဖြစ်တဲ့အတွက်စရတာမော်တာလဲသွားတာဟုတ်ပြီစရတာမော်တာလဲဖို့အတွက်စရတာမော်တာတော့လဲသွားပြီဒါပေမဲ့ဖလိုင်းမှုကိုဆွဲမလှဲ့သေးဘူးဖလိုင်းမှုကိုဆွဲလှဲ့ဖို့ကျတော့ဆိုလိုနိုက်ကလှုပ်ဖို့လိုတယ်ဒီတော့ဆိုလိုနိုက်ကဘယ်လိုလှုပ်လဲထပ်ပြီးတော့ကျွန်တော်ကြည့်ကြရအောင်ဆိုလိုနိုက်ကဘယ်လိုလှုပ်လဲဆိုလိုနိုင်မှာလဲဒီကွိုင်ပဲတစ်ဖက်မှာအပေါင်းတစ်ဖက်မှာအနှုတ်တစ်ဖက်မှာအပေါင်းကအားလုံးလည်းသိတဲ့အတိုင်းဒီမှာစနစ်နဲ့တွဲထားတယ်စနစ်နဲ့တွဲထားတဲ့နေရာဒီအပေါင်း
ဒီနှုတ်ကဘယ်နေရာကလာမလဲဆိုလို့ရှိရင်အကယ်၍ကျွန်တော်တို့ကဂီယာကိုပါကင်ဒါမှမဟုတ်လို့ရှိရင် neutral လို့ခေါ်တယ်ဒါ auto gear ကားတွေမှာဒီနေရာကိုထိုးထားတယ်ဆိုလို့ရှိရင်လက်ဝါးကနေပြီးတော့မှလာပြီးတော့ဒီကိုအနှုတ်ပေးမှာလက်ဝါးကနေလာတဲ့အနှုတ်ကဒီကိုရောက်မှာအဲ့ဒီတော့ဒီဘက်မှာကတော့ဖွင့်တာနဲ့ဒီပိုင်းနဲ့12ဘိုးကရောက်နေမယ်12ဘိုးရောက်နေတဲ့နေရာကိုဂီယာမှာပါကင်ဒါမှမဟုတ်လို့ရှိရင် neutral လို့ခေါ်တဲ့animal ထားပြီဆိုရတယ်ဒီပိုင်းနဲ့အနှုတ်ရောက်လာတာဖြစ်တဲ့အတွက်အပေါင်းနဲ့နှုတ်နှစ်ခုဆိုဒီမှာတန်လိုက်ဆက်ကွင်းဖြစ်ပြီးတော့အဲ့ဒီကွာရဲ့ဘေးပတ်လည်မှာတန်လိုက်ဆက်ကွင်းဖြစ်ပြီးတော့ဆိုလိုနိုက်ကနေပြီးတော့ဆွဲလိုက်တဲ့အတွက်မော်တာကိုဆိုလိုနိုက်ကဆွဲတဲ့အခါကျတော့မော်တာရဲ့ပင်နီယံကိုကျတော့တွန်းလိုက်တာဆိုလိုနိုက်ကဒီဘက်ကိုဆွဲတာဒီလေကောင်မှာချိတ်ထားတာအားလုံးလည်းသိတယ်နော်ဒီလေကောင်မှာချိတ်ထားတာဖြစ်တဲ့အတွက်ဆိုလိုနိုက်ကဒီဘက်ကိုဆွဲတဲ့အတွက်မော်တာရဲ့ပင်နီယံဒီဘက်ကိုတွန်းလိုက်တာဘယ်အတွက်လဲဆိုတော့ဒီဘက်မှာ flying wheel ရှိတယ်အဲ့ဒီတော့ဘာဖြစ်သွားလဲဆိုတော့ကကျတော့ဒီ faraday law နဲ့ပြန်ကြည့်မယ်ဒီ faraday law ဒီလုံးဝမှန်နေတော့မယ်အပေါင်းရဲ့အနှုတ်ရဲ့နှစ်ခုဆိုရင်တန်လိုက်ဆက်ကွင်းဖြစ်ပြီးတော့တန်လိုက်ဆက်ကွင်းကနေဆွဲလိုက်တာဖြစ်တဲ့အတွက်ဆိုလိုလိုက်ကိုဆွဲကတ်လိုက်တဲ့အခါမှာမော်တာရဲ့ပင်နီယံက flying wheel ကိုတွားချိတ်တယ်ဒါ flying wheel ကိုတွားပြီးတော့ဆွဲလှည့်လိုက်တာဖြစ်တဲ့အတွက်ဆက်တဲ့နိုးသွားတာဒီအထိကမော်တာမှာဆိုလို့ရှိရင်လည်းမော်တာလဲဖို့အတွက်အာမေချာကိုဆွဲလဲဖို့ရအတွက်အပေါင်းတို့နှစ်ခုစုံတဲ့အခါမှာစုပ်ဖို့နှုတ်ဖို့အပေါတောင်နဲ့မြောက်တန်လိုက်ဆက်ကွင်းမှာတောင်နဲ့မြောက်နှစ်ခုစုံပြီးတော့အာမေချာကြီးကိုဆွဲလှည့်သွားအဲ့အာမေချာကလဲတော့လဲတယ်ဒါပေမဲ့ flying wheel ကိုသွားဆွဲလဲနိုင်တာမဟုတ်ဘူး flying wheel ကိုဆွဲလဲနိုင်မှုဆိုလို့ရှိရင်စောစောပြောတယ်ဆိုလိုနဲ့အလုံးလို့ဖို့ရမယ်ဆိုလိုနဲ့အလုံးလို့ဖို့ရအတွက်ဆိုတာကလည်းပဲအပေါင်းနှုတ်ဒါပဲဒီ coin လေးကိုအပေါင်းနှုတ်ပေးလိုက်တာပဲအခုကျွန်တော်ပြောပြခဲ့သလိုအပေါင်းရောက်ဖို့ဒီကျွန်တော်တို့တော့ဖွင့်မိရောက်အပေါင်းတချို့ရှိမယ်sorry အပေါင်းရောက်ဖို့ဒီကျွန်တော်တို့စနစ် main ဂျိုးနဲ့ဓာတ်ရိုက်တွဲထားတဲ့ဂျိုးရှိမယ်ဒါအမြဲတမ်းအပေါင်းစနစ်ဖို့ရောက်နေမယ်ဒါပေမဲ့အနှုတ်ရောက်ဖို့အတွက် gear parking ဖြစ်စေ neutral ဖြစ်စေဖြစ်ရမယ်ဒါမှမဟုတ်လို့ရှိရင် manual ကားမှာဆိုလို့ရှိရင်ကလပ်နင်းတဲ့အခါမှာကလပ် thread switch ကနေပြီးတော့မှဒီကိုအနှုတ်ရောက်မယ်ဒါကြောင့် manual ကားတွေဆိုလို့ရှိရင်ကလပ်မနင်းရင်ဆက်နှိုးလို့မရတာပါဒါလေးကတော့လမ်းကြုံလို့ပါဒါက motor ဟုတ်ပြီကျွန်တော်ဒီမှာ motor ကတော့ဒီ faraday law နဲ့မှန်သွားပြီdynamo ကိုကျွန်တော်တို့ကြည့်ရအောင် dynamo မှာကဘယ်လိုလဲဆိုလို့ရှိရင် dynamo မှာကြတော့ကျွန်တော်တို့ coin ရှိမယ်အဲ့ဒီ coin ကိုကြတော့ तू ကအပေါင်းနှုတ်ပေးတာမဟုတ်တော့ဘူးဒီမှာအလေကောင်ကစောစောကပြောတယ်ကျွန်တော်တို့finger pole ရှိမယ် finger pole ဆိုတော့ကျွန်တော်တို့ဒီလိုလက်ချင်းရှက်ထားတဲ့ finger pole ရှိတယ်အဲ့ဒီ finger pole ရဲ့ခေါင်းကဘာနဲ့တက်ထားလဲဆိုတော့ကကျတော့ပန်ကာကျိုးနဲ့ဓာတ်ရိုက်တက်ထားဖြစ်တဲ့အတွက်ဓာတ်လေသွားတာဖြစ်တဲ့အတွက်ဘေးမှာတန်လိုက်ဆက်ကွင်းသွားဖြစ်ရောတန်လိုက်ဆက်ကွင်းသွားဖြစ်တဲ့အတွက်ဒီဘေးမှာကျွန်တော်တို့ဒီ faraday law ကိုပြောင်းမြန်တွေးလိုက်တာfaraday law ကဒီမှာအပေါင်းနှုတ်ပြီးရင်တန်လိုက်ဆက်ကွင်းဖြစ်မှာကျွန်တော်တို့က dynamo မှာကျတော့မဟုတ်တော့ဘူးဒီပန်ကာကျိုးကနေပူလီကနေဆွဲလဲလိုက်တဲ့ dynamo ရဝင်ရိုးကြီးလဲသွားပြီဆိုတာနဲ့ဒီပိုင်းနဲ့ဒီ finger pole ကြီးလဲသွားပြီဆိုတာနဲ့ပဲဘေးမှာတန်လိုက်ဆက်ကွင်းသွားဖြစ်ရောတန်လိုက်ဆက်ကွင်းဖြစ်တာနဲ့ဒီပိုင်းနဲ့ဒီကွာရဲ့အစွန်းတစ်ဖက်မှာအပေါင်းနှုတ်သွားထွက်ရောဒါကြောင့်မို့လို့ဒီအပေါင်းတို့ထွက်လာတဲ့အပေါင်းတို့ကိုမှ dynamo မှာကျတော့ coin ရတစ် coin နဲ့မဟုတ်တော့3 coin ဖြစ်သွားတာအဲ့ဒီ3 coin ကိုပေါင်းပြီးတော့မှကျွန်တော်တို့က diode တွေခံပြီးတော့မှဘို့ကိုတီးငိမ့်အောင်ပြန်ထွက်သွားတဲ့ဘို့ဒီ12ဘို့အငိမ့်ဖြစ်အောင်ကျွန်တော်တို့ပြန်လုပ်တာအဲ့ဒါက dynamo ပိုင်း IC ပိုင်းနေရာတကန်တာကျွန်တော်တို့ပြောချင်တဲ့ဒီ faraday law ရဲ့သဘောအရဆိုလို့ရှိရင်စောစောက motor မှာဆိုရင် faraday law ရဲ့အရှိအတိုင်းဘေးမှာအပေါင်းနှုတ်ပေးလို့ရှိရင် motor လဲသွားတယ်ဆိုလိုနိုင်လဲသွားတယ်ပြောင်းမြန်ဆိုလို့ရှိရင် dynamo မှာပဲကြည့် dynamo မှာဆိုလို့ရှိရင်ဒီကနေတန်လိုက်ဆက်ကွင်ဖြစ်အောင်လှုပ်လိုက်တာဖြစ်တဲ့အတွက်ဒီမှာအပေါင်းနှုတ်ပြန်ထွက်သွားတယ်ဒါကိုကျွန်တော်တို့ faraday law လို့ခေါ်ဆိုတယ်ဒါဆိုလို့ချင်းကားမှာ dynamo ရှိမယ် motor ရှိမယ် okay တခြားကိုနိုင်ဘာတွေရှိနိုင်သေးလဲဒီ faraday law နဲ့မယ်80ရာခိုင်နှုန်းရှိသလိုဆိုပါတော့ကျွန်တော်တို့ကားတွေမှာတုံးနေတဲ့နှစ်ပင်ဖြစ်တဲ့ခိုင်းစင်တာပဲဆိုပါတော့ခိုင်းစင်တာမှာလည်းဒီမှာ coin မယ်ခိုင်းစင်တာနှစ်ပင်နဲ့ဖြစ်တယ်ဒါခိုင်းစင်တာရဲ့အပင်နံပါတ်ဒါ1ပဲဆိုပါတော့ဒါ2ပဲဆိုပါတော့ဘေးမှာကျွန်တော်တို့ကခိုင်းစင်တာရဲ့ဘေးမှာစင်စာရဲ့ရိုတာသွားမှာဒီလိုမျိုးအတက်တွေပါအားလုံးနဲ့သိတယ်နော်ဒါရက်လဲသွားတာဖြစ်တဲ့အတွက်ဒီဘေးမှာတန်လိုက်ဆက်ကွင်သွားဖြစ်ရောဒီထဲမှာတန်လိုက်ပါနေတာဖြစ်တဲ့အတွက်တန်လိုက်ဆက်ကွင်သွားဖြစ်ရောတန်လိုက်ဆက်ကွင်သွားဖြစ်တဲ့အတွက်ဘေးမှာဘာဖြစ်လဲဆိုတာတစ်ဖက်မှာအပေါင်းထွက်ရင်တစ်ဖက်မှာအနှုတ်ထွက်တယ်အဲ့တော့ဒီနှစ်ကြိုးလုံးကကွန်ပျူတာပေါင်းနဲ့ချိန်ထားတဲ့ ECU ကွန်ပျူတာပေါင်းနဲ့ချိန်ထားတာကွန်ပျူတာပေါင်းနဲ့ချိန်ထားတာဖြစ်တဲ့အတွက်ဒီကကရိုင်းလဲတဲ့နှုံထားကိုဒီကနေပြီးတော့မှအပေါင်းနှုတ်ထွက်လာတဲ့အပေါင်းနှုတ်ဒီလိုမျိုးဒါကိုကျွန်တော်တို့ဘယ်လိုခေါ်လဲဆိုလို့ရှိရင်ကျွန်တော်တို့နောက်ပိုင်းဆိုလို့3ကြိုးတက်တဲ့စင်စာတွေမှာလာဒီလိုမျိုးဒီလို digital
ဒီလို digital wave ထွက်တာမဟုတ်ဘဲနဲ့သူကဒါကိုကျွန်တော်တို့ sine wave လို့ခေါ်တယ် sine wave ဆိုတာကျွန်တော်တို့ဒါ AC wave ပေါင်ထွက်လာတာဒီ AC wave ပေါင်ဒီအပေါင်းတစ်လက်ဒါအပေါင်းဆိုရင်ဒါအနှုတ်ဒါအပေါင်းဆိုရင်ဒါအပေါင်းဆိုလို့ရှိရင်ဒါအနှုတ်ဒါအပေါင်းဆိုရင်ဒါအနှုတ်ဒီပုံစံမျိုးထွက်လာတာဒါကလည်း faraday law ရကြည့်မယ်သူဒီရှေ့မှာတန်လိုက်ဆက်ကွင်းဖြစ်အောင်လုပ်လိုက်တာဖြစ်တဲ့အတွက်ဒီမှာအပေါင်းနှုတ်ထွက်လာတာနောက်ထပ်တစ်ခုအခုကျွန်တော်ရှေ့မှာနောက်ရမှာပြောမယ် injector ပဲဆိုပါစို့ injector ကြတော့ဘယ်လိုလုပ်လဲဆိုလို့ရှိရင် injector မှာလည်းအားလုံးသိတဲ့အတိုင်းဆိုပါစို့ကျွန်တော် injector ပုံစံနမူနာဒါ injector ပဲဆိုပါစို့ injector ကိုကျွန်တော်ကြီးပုံစံဆွဲပြမယ်ဒီမှာ needle bar လို့ခေါ်တယ်ကျွန်တော် injector ရဲ့ app ရှိမယ်ဒီ app ဒီနောက်ဆုတ်လာရင်ဒီထဲမှာပြည့်နေတဲ့ CD ကဒီကိုထွက်မယ်ဒီထဲမှာပြည့်နေတဲ့ CD ကဒီကိုထွက်မယ်ဒီ needle bar ဒီပုံမှန်အားဖြင့်ဆိုလို့ရှိရင် sapling ရဲ့ကန်အားနဲ့ဒီမှာ sapling ရှိမယ် sapling ရဲ့ကန်အားနဲ့တွန်းထားတယ်တွန်းထားတာဖြစ်တဲ့အတွက် needle bar ဒီနောက်ကိုမပွင့်တာနောက်ကိုပွင့်ဖို့ဆိုဘာလို့ဖို့လွယ်ဆိုပြီးဒီ sapling ကိုဆွဲလာဖို့ဒီ sapling ကိုနောက်ကိုဆွဲဖို့ရအတွက်ဘာလို့ပေးရလဲဆိုတော့ injector မှာကျွန်တော်တို့အပေါင်းနှုတ်ပေးရတယ်ဒီမှာအပေါင်းတစ်စားဒီအလုံးဝအသေးရောက်နေမယ်ကျွန်တော်တို့ဘယ်ရောက်နေလဲဆိုတော့ EFI main relay လို့ခေါ်တဲ့ EFI relay ကနေပြီးတော့မှအပေါင်းဒီအသေးရောက်နေမှာတော့ဖွင့်မီးရောက်အပေါင်းရောက်နေဒီအနှုတ်ကိုကျွန်တော်ဘယ်ကလာလဲဆိုလို့ရှိရင်ကွန်ပျူတာဘောက်ကနေပြီးတော့မှဒီအနှုတ်ကိုထုတ်ပေးတာဒီအနှုတ်ကိုထုတ်ပေးလိုက်တော့ဒီမှာအပေါင်းနှုတ်နှစ်ခုဆိုရင်ဒီမှာတန်းလိုက်ဆက်ကွင်းဖြစ်တန်းလိုက်ဆက်ကွင်းဖြစ်ပြီးတော့ဒီneedle bar ကိုဒီမှာနောက်ကိုဆွဲလာနောက်ကိုဆွဲတဲ့အခါကျတော့ဒီမှာ C ကဒီထဲမှာရှိနေတဲ့ C ကထွက်သွားတာဒါပဲအဲ့ဒီတော့ဒါဥပမာကိုပဲပြတာတခြားကျွန်တော်တို့ဘာတွေကြည့်လို့ရမလဲဒီ faraday law နဲ့ပတ်သက်ဘာတွေကြည့်လဲကံချက်စင်စာတွေလေဒီတိုင်းပဲကံချက်စင်စာတွေဆိုလို့ရှိရင်တန်လိုက်ဆက်ကွင်းကြောင့်ဘိုးထွက်တယ်တန်လိုက်ဆက်ကွင်းကြောင့်ဘိုးထွက်တဲ့နေရာတောင်မှကျွန်တော် height to low ဆိုတာဆိုတဲ့အပေါ်ကနေအောက်ကိုဆင်းတဲ့ပုံစံဝိဖောင်ပုံစံတို့ဒီလိုမျိုးသွားတယ် height to low ဆိုတော့ဒီမှာကကျွန်တော်တို့12ဖို့ပဲဖြစ်စေဥပမာ5ဖို့ပဲဖြစ်စေဖြစ်မဲ့ဆိုဒီမှာ0ဖို့ဒီမှာ height to low ဆိုတာဒါအလဲကောင်ပဲဆိုပါတော့ဒီပုံစံမျိုးတစ်ခုရှိတယ်နောက်တစ်ခုက low to high ဆိုတာရှိတယ် low to high ဆိုတာဘာလဲဆိုငကိုတိုင်းလုံးမလို့တွေ့ဆိုရင်ဒီတိုင်းအလုံးလုံးသွားပြီးတော့အပေါ်ရောက်သွားတယ်အပေါ်အလုံးမလို့တော့ဆိုအောက်ကိုပြန်ဆက်ဒီပုံစံမျိုးအဲ့ဒါကိုကျွန်တော်တို့က low to high ဆိုဒီမှာ low ဆိုလို့ချင်းဒီမှာ high အမှနှစ်ပုံစံနှစ်မျိုးရှိတယ်ဒါတွေကတော့နောက်ဗီဒီယိုတွေမှာကျွန်တော်ဆက်ပြီးတော့လာပါမယ်တော့ဒီကားသင်းမှာဒီ coin တွေကဘယ်လောက်တောင်ပါလဲဆိုလို့ရှိရင် coin ပါတဲ့အရာမှန်တယ်မြတ်ဒီ faraday law ဆိုတဲ့ law နဲ့ဒါလုံးလို့တယ် coin ပါတဲ့အရာဒီကျွန်တော်တို့ဥပမာဆော့ဆော့ပြောသလိုမျိုး starter motor တွေရှိမယ် starter motor ကိုဆွဲတဲ့ solenoid တွေရှိမယ် dynamo မှာရှိတဲ့ coin တွေရှိမယ်ပြီးလို့ရှိရင်တခြားဒါစင်စာပိုင်းမှာကြည့်မယ်တို့ရှိရင် CKB စင်စာလို့ခေါ်တဲ့ crankshaft position စင်စာတွေရှိမယ် CMB စင်စာလို့ခေါ်တဲ့စင်စာတွေရှိမယ်ပြီးလို့ရှိရင် speed စင်စာတွေရှိမယ် gear box ထက်က solenoid တွေရှိမယ်ပြီးလို့ရှိရင် VVDI ဘားတွေရှိမယ်ပြီးလို့ရှိရင်ကျွန်တော်တို့တခြားဘားတွေရှိဦးမလဲဆိုလို့ရှိရင်ဒီအဓိကကတော့ကျွန်တော်တို့ပြောပြချင်တာဒီဘေးမှာတန်လိုက်ဆက်ကွင်းဖြစ်အောင်လုပ်ရင်ဒီမှာအပေါင်းနှုတ်ထွက်လာမယ်အဲ့လိုမဟုတ်ဘူးဒီဘေးမှာအပေါင်းနှုတ်ကိုပေးတယ်ဆိုရင်ဒီမှာတန်လိုက်ဆက်ကွင်းဖြစ်လာမယ်တန်လိုက်ဆက်ကွင်းပေါ်မူတည်ပြီးတော့မှဘားတွေဖွင့်ချင်းပိတ်ချင်းဆိုတာတွေကိုအလုပ်လုပ်မယ်ဒီပုံစံမျိုးနဲ့လုပ်တာဖြစ်တဲ့အတွက်တေချာစစ်စတန်တစ်ခုချင်းစီကိုညီကိုတို့တေချာကြည့်လိုက်ဖြူရပန့်ဆိုလို့ရှိရင်လည်းကျွန်တော်တို့ဘေးမှာအပေါင်းနှုတ်ပေးလိုက်တာနဲ့ဒီပိုင်းနဲ့စီပန့်ရဲ့ကျွန်တော်တို့အာမီချာလဲတယ်အာမီချာလဲတဲ့အခါကျတော့စီကိုတွန်းထုတ်တယ်ဒါစီပန့်ဥပမာတစ်ခုကိုပြောပြတာမီဒီမှာဆိုလို့ရှိရင်လည်းဒီမှာအထဲမှာ coin ပဲဒီ coin လို့ခေါ်တဲ့ testing စကိုကျွန်တော်တို့အပေါင်းနဲ့အနှုတ်ပေးလိုက်တဲ့အခါဒီ coin ကနေပြီးတော့မှလင်းရောင်ထွက်လာတယ်နှစ်ခုပူးပြီးတော့ရဲလာတယ်ရဲတာနေပြီးလင်းရောင်ထွက်လာတယ်ဒါပဲမီးမှာလည်းဒါပဲမော်တာဆိုတာလည်းဒါပဲဒိုင်နမိုဆိုတာလည်းဒါအော်တာနေတာဆိုတာလည်းဒါပဲစပီးစင်စာတွေဘေးမှာတက်ထားတဲ့ ABS စင်စာတွေဒီနှစ်ငုံမှန်တဲ့မြဒီ faraday law ဆိုကိုတဲ့သွားသလားပြောင်းပြန်သွားသလားဆိုတာနဲ့ပဲမူတည်ပြီးကွဲပြားသွားတာဖြစ်တဲ့အတွက်ညီကိုတို့ဒီဇယ်ကားမှာတို့ရှင်ရင်လည်းပဲကျွန်တော်တို့ခေဟောင်းနော်ဇယ်တွေကိုဖွင့်တဲ့အခါမှာတို့ရှင်လည်းအပေါင်းနဲ့နှုတ်ဒါပဲဒီအပေါင်းနဲ့နှုတ်ကိုဘာနဲ့ထိန်းလဲဆိုတော့ဒီ coin နဲ့ထိန်းတာပဲဆိုတော့ဒီ faraday law ကိုနားလည်တယ်ဆိုရင် faraday law ဒီဆိုပါတော့ကျွန်တော်တို့အပြစ်ရှာတဲ့နေရာဒီ dynamo ဆိုလို့ရှိရင် dynamo ကလဲမှတန်လိုက်ဆက်ကွင်းကိုထွက်လာတာအဲ့ဒီတန်လိုက်ဆက်ကွင်းကနေပြီးတော့မှအပေါင်းနှုတ်ဖြစ်ပြီးတော့ကျွန်တော်တို့ battery ကိုအပြန်သွင်းပေးတာဆိုတဲ့ပုံစံမျိုးဒါမှမဟုတ်လို့ရှိရင် starter motor လိုမျိုးအပေါင်းနှုတ်ပေးမှ motor လဲသွားတယ်ဆိုတဲ့ပုံစံမျိုးကျွန်တော်တို့ရှေ့ကဖန်တွေရှိမယ် aircon ရဲ့ဖန်တွေရှိမယ်ဒီလိုမျိုးပုံစံမျိုးဖန်မျိုးတွေတော့ရှိချင်းရှိမယ်ပေါ့လေသဘောတရားရကြည့်မယ်တို့ချင်းဒီ faraday law လို့ခေါ်တဲ့ coin ရှာတဲ့ပြဿနာ coin ရှာတဲ့နီး
ကွိုင်ဆိုလို့ညီကိုတို့ပြဿနာလဲသွားရှာခိုင်းတာမဟုတ်ဘူးเนาะဒီ faraday law ရဲ့သဘောတရားအရာကွိုင်ကိုရှာနိုင်တယ်ဆိုလို့ရှိရင်ဒီကွိုင်ကိုရှာနိုင်တယ်ဆိုလို့ရှိရင်ကားပြင်တဲ့နေရာမှာ 80% ထိကျွန်တော်တို့တက်ရောက်မှုရှိတယ်ဆိုတာညီကိုတို့လက်ခံလက်မခံတော့မသိဘူးကျွန်တော်တို့ဒီသဘောတရားနဲ့ပြင်နေတာကြာလာပြီကွိုင်ပါတယ်ဆိုလို့ချင်းအဲ့ဒီကွိုင်ဒီကွိုင်လုံးမှတလိုက်ဆက်ကွင်ဖြစ်သွားတာလားဒါမှမဟုတ်လို့ရှိရင်တလိုက်ဆက်ကွင်ဖြစ်လာလို့ဒီကွိုင်ကအလုံးပြီးတော့အပေါင်းနှုတ်ထွက်သွားတာလားဒါကိုမူတည်ပြီးတော့မှကျွန်တော်စောစောပြောတယ်လို့ဂီယာပေါက်မှာဆိုလို့ရှိရင်လည်းစပီးစင်စာလိုမျိုးတွေရှိမယ်ဂီယာပေါက်ထဲကဆိုလိုနိုက်တွေရှိမယ်ဘူဗီဒီယိုင်ဘားတွေရှိမယ်ပြောမယ်ဆိုလို့ရှိရင်ဖန်တွေရှိမယ်မော်တာတွေရှိမယ်အင်ဂျက်တာတွေရှိမယ်ပလက်ကွိုင်မှာဆိုလို့ရှိရင်လည်းကွိုင်ပါတယ်အဲ့လိုမျိုးအကုန်လုံးကားမှာအရာတော်များများဒီကွိုင်နေနဲ့လာတီးဆောက်ပြီးတော့အလုပ်တာစဉ်းစားသလိုချင်းဒီကွိုင်တွေကနေပြီးတော့အာယုံခံပြီးတော့မှအကျူရတာဆိုလို့ရှိရင်ဒီကွိုင်တွေကနေပြီးတော့မှလှမ်းခိုင်းပြီးတော့မှလှုပ်စီတာဖြစ်တဲ့အတွက်ကွိုင်ရှာတတ်မှကားပြင်မှာဆိုတဲ့ခေါင်းစဉ်ကိုကျွန်တော်ပေးထားတာဖြစ်ပါလေအကယ်၍ဒါနဲ့ပတ်သက်ပြီးမရှင်းလင်းတာတွေနားမလဲတာတွေရှိတယ်ဆိုလို့ရှိရင်တော့ဒီဗီဒီယိုကွန်မန့်မှာလာရောက်ပြီးတော့ဆွေးနွေးနိုင်ပါမယ်နောက်ထပ်အခုလိုမျိုးတီးစရာမှတ်စရာပုံစံတွေကိုနားလည်လျော်ရှင်းပြအောင်မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel ကိုလည်း subscribe မလုပ်ရသေးတဲ့ညီကိုတွေရှိရင် subscribe လုပ်ပြီးအားပေးခဲ့ကြဖို့တောင်းဆိုပါတယ်တက္က YouTube channel ပါခင်ဗျာအားလုံးကိုကျေးဇူးအများကြီးတင်ပါတယ်အခုပြောပြခဲ့တာကတော့အဓိကအဖြစ် faraday law လို့ခေါ်တဲ့ဥပဒေသားတစ်ခုနဲ့ပတ်သက်တဲ့ပြီးတော့ကားမှာ system ပေါင်းများစွာကိုထိန်းချုပ်တိစောက်ထားတယ်ဆိုတဲ့အကြောင်းကိုကျွန်တော်မျှဝေတာပဲဖြစ်ပါတယ်နောက်ဆုံးကုန်ပြောမယ်ဆိုလို့ရှိရင် relay တစ်လုံးမှာကစဒီ coin နဲ့တာတိစောက်ထားတာဖြစ်တဲ့အတွက်ဟွာရင်းသမားပဲဖြစ်ဖြစ်ကျွန်တော်တို့ diagnostic သမားပဲဖြစ်ဖြစ်အင်ဂျင်ကိုင်နေတဲ့သူပဲဖြစ်ဖြစ်ဒီ coin ရဲ့အလုပ်ပုံသဘောတရားကိုမဖြစ်မနေနားလည်ဖို့လိုအပ်တာဖြစ်တဲ့အတွက်ကြောင့်ညီကိုတွေကိုမျှဝေပေးခဲ့တာပဲဖြစ်ပါတယ်